Hello, mình là Hoa. Sau khi chú cụ là chú Hoa biến lại ở khá giá rồi. Lâu mà, lâu à, lâu mà Hoa biến lại nó. Nhưng mà thì video của mình chỉ kể mà áo cá, YouTube áo mà chưa subscribe cho mình thì bà biểu like cái button này của mình bị bảo nó. Please. Ở khu thì chỉ có mà lâu là xa mẹ lưu đi đoạn bài này. Hello, nó ở bài này biểu mà nó. Ở bài này sổ đó, bài này mà bà đi biểu mà lê bỏ nó. ไปนี่มาไปเปียวมาแล้วสุดแล้วปฐมาอุซ้องที่กูลาพูดด้วยสุดพี่ย้อนลีเล่แม่ลีเล่แม่เป็นลูกแม่เลยลีเล่แม่โอเคที่มาตีชีแต่มีทำไมด่าเราบอกมาตีที่ยังลูกเดียวเปียวมาอีอุซ้องน้องยังมาพี่ย้อนนี่พี่ย้อนที่สกับปูเนี่ยสิ่งยาเลยต้องมีโอชีปฐมาลีเงาสิกเอตุเดียกะเอ็มไอไอตุเดียกะเจสตาโอเคที่ต้องมาพี่ย้อนสีปอซองเลยเจสตาสีปอซองโอเคjust that ဘလိုဝယ်မလဲဆိုတာကိုအရင်ပြောပြမယ်โอเคဟုတ်ပြီအဲ့တော့အမှချိလိုက်တဲ့အခါကျတော့အမှဇင်းလုံးလေးနဲ့ကြာလာတယ်မင်းဇင်းလုံးလေးကြာလာရင်ကွာရွှေရွှေပွားလို့ရှင်အိမ်မှာဟိုဘောအချိန်ရွေးလို့ရတယ်ဘေးလေးရင်မနက်လေးရင်ရှိမယ်ညလေးရင်ရှိမယ်ညလေးရင်နေရပို့ပြီးဈေးတော်လာအများတစ်ခေါက်ပေါ့နော်တစ်ခေါက်ကျတော့ကွာကွာဒီစကဘူရောက်မှမရဘူးလေဥစားပြီးတော့ဒီမှာတစ်ယောက်ကလာကြည့်ရအောင်မယ်ဆိုမင်းတက်ခက်ခဲလိုက်မယ်အဲ့တော့ညလေးရင်တော့မှမဝဲဟိုဘောနော်ညမိုးချုပ်တစ်ခေါက်မဝဲစေချင်ညနေ9နာရီဟိုဘောနော်ဒီ9နာရီရောက်မယ်လေးတော့ဘာလို့မျိုးလို့ဝဲစေချင်မနက်ဆိုရင်လည်းလေးလေးပေါ့နော်အဲ့ဒါလေးကကောင်းတယ်အဲ့လိုဝယ်မယ်ဝယ်ပြောလို့ရှင်အမှကီလို20ရွေးအားဆိုအလုံးပေါင်းဆိုရင်သွားပြန်ဆိုရင်2သိန်းခွဲ3သိန်းဆိုရင်မင်းကောင်းကောင်းများကြီးပေါ့နော်ဟုတ်ပြီနော်လေးလည်းပဲဘယ်လိုဝယ်ရမလဲ MAI တို့ဘာလို့ကြာအရင်ဈေးကြည့်တာလေ MAI တို့ကဈေးချနေတဲ့အချိန်မှာတော့အမှသွားပြန်3သိန်းခွဲလောက်ကြပါတယ်တကယ်လို့ဈေးမချဘူးတိုင်းဝယ်မယ်ဆို600 900 800အထိရှိပါတယ် MAI MAI ကတော့3သိန်းခွဲ4သိန်းအဲ့လောက်မှာပဲပြေးနေတာသွားပြန်အဲ့ဈေးတော်ဆိုတာ Chester ပဲရောလေးဆိုလို့လာရှာမယ်လူတွေကို Chester လေးရင်လည်းပဲလာဖို့အမှအကျံပြရအဲ့တော့အမနောက်ထပ်အပိုင်းသုံးကြလို့ရှင်ရမဘာကြီးပြောမလဲဆိုတော့ထပ်လာမယ်အခုကအမလေးလက်မှတ်အကြောင်းပဲပြောပါတာဟုတ်ပြီနော်တကယ်လို့လေးလက်မှတ်ကိုလို့မတက်ဖို့ဆိုရင်အောက်မှာ comment ရေးကြအမလာပြီးရှင်းပြပေးမယ်နော်အဲအမကနောက်နံပါတ်3ကြရင်ဟာကြတော့နော်ဒီမှာဘလို့တွားရေးလာရေးဘလို့အိမ်ငှားပြီးနေရမလဲဒီအမပြပြနော်အိမ်ငှားပြီးနေပြီးရင်အမနောက်ထပ်နံပါတ်4မှာအမ simplify ရေးမိရေးပြောပြမယ်Okay အဲ့တော့အမအိုးဒီဗီဒီယိုလေးကိုကျေးဇူးပြုပြီး like လေးလုပ်ပေးပါအောက်က subscribe ပါဆိုအမလည်းပဲပြောချင်စိတ်ရှိလာအောင်လေ like တင်လာအောင်အမလည်းပြောချင်စိတ်ရှိလာအောင်ဘောနော် like နဲ့အမလည်းပဲပြောရတာအသိပြောအားများအဲ့တော့အမကိုကူညီရဲ့အနေနဲ့အောက်က like လေးရဲ့ဒီ subscribe လေးရောနှိပ်ပေးပါကျေးဇူးတင်ပါတယ်အဆင်ပြေပါစေ